Hello ငါချင်းတော့မင်္ဂလာပါဗျကြောက်လေးတစ်လုံးလောက်ပြခြင်းတူတူကြည့်အောင်ဗျကြောက်ပုံစံလေးရတယ်လို့လေးဗျဒီလိုပုံစံလေးပေါ့အဲ့ဒါကိုဖြတ်ထားတာကျွန်တော်တော့ဖြတ်သားဝယ်လာတော့ပါဒီဘက်ချမ်းတော့ချင်းကအထဲထဲပါစိုက်တယ်ဒါတော့အခုံနေထားလေးပါကျော်လေးကဒုကောင်းတယ်ဗျာနော်ကျွန်တော်ကတော့ဘဘူးလိုင်းလေးပဲဝင်မယ်ဆိုပြီးတော့ဒါလေးဈေးပေးပြီးဝယ်လာတယ်ဗျသားတော့ပဲခံလေးဗျပဲသားလေးပေါ့ပုံစံမျိုးမျိုးဖော်ကြည့်တာပေါ့နော်အစားတော့တစ်ပင်ပုံစံလိုဒါမှမဟုတ်ကြီးကြီးနေဗျဒါပဲငကားပုံစံမျိုးပဲဖြစ်မလားနည်းနည်းလေးမျက်စိထဲမှာအဲ့ပုံစံလေးမြင်နေရတော့တကယ်ချင်းတော့ဘယ်လိုပုံစံလေးမြင်ရတော့ဆိုတော့ဘာမှမလုပ်ခင်ကျွန်တော်မှတ်အရင်တော့တင်ကြည့်အောင်ပါမှတ်နေထားဘလို့ရှိတယ်ဆိုတာလေးအရင်ကြည့်ကျင်သေးတယ်ဗျမှတ်တင်ပြီးမှပဲဘာလိုင်းဆက်လုပ်တင်လဲအပေါင်းသေးနေတဲ့တိုင်မင်ကြည့်အောင်ဒီရလေးကငကားနဲ့ကျွန်တော်မျက်စိထဲမှာငကားနဲ့ဆင်နေလာလို့ငကားလို့မြင်းလို့ဒီချင်းသွားတဲ့ပုံစံလေးကရှုခင်းပုံဆိုတော့လှမယ်ဗျရှုခင်းပုံဒီကအပင်ပုံစံလုပ်ပြီးတော့အောက်ခံပဲနေဆိုလို့ရှိရင်မီးထောက်ပြတယ်ဒါတော့မီးဝါလေးပါမီးဝါနဲ့ထောက်ပြတယ်မီးဖြူလေးနဲ့ပြန်ထောက်ပြမယ်ရှည်လေးတစ်ချက်ဆုပ်ပြမယ်ဒီပုံစံလေးပေါ့အခုစဉ်းစားတာတော့လောဆယ်ဒီပုံစံလေးပေါ့ငါချင်းဘဘူးစီရနဲ့တစ်ချက်တိုင်မင်ကြည့်အောင်မယ်ဗျပဲကန်လေးလှလို့ဗျပဲကန်လေးနဲ့သူပုံစံဖြစ်နေတဲ့ရုပ်ကလေးနဲ့ဒါလေးလိုင်းခဲ့မယ်ပေါ့ဆိုပြီးကျွန်တော်စဉ်းစားလိုက်တာဒုလေးလည်းတော်တော်ကောင်းတယ်ဗျ拜拜，等下见喽。